အားလုံးပဲမင်္ဂလာပါရှင့်ကျမတို့ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါရီကျမတို့မြန်မာနိုင်ငံအတွင်းမှာတကိုးကြီးစီဒီဖျားပထိုးကြီးအများကြီးတည်ရှိလို့နေပါရီဒီတစ်ခါတင်ဆက်ပေးခြင်းတဲ့သမိုင်းကြောင်းကတော့မန္တလေးတိုင်းဒေသကြီးရမဲသိန်းခရိုင်ပြင်မနာမြို့နယ်ကြည်တောင်ရွာအနီးမှာတည်ရှိတဲ့လေခွင်းတောင်ဖျားဟာသမိုင်းဝင်တကိုးကြီးဖျားတဆူဖြစ်ပါရီဒီတော့ဒီဖျားကြီးဟာဆိုရင်မြမသမိုင်းဝင်ခဲ့တဲ့ဖျားဖြစ်တာနဲ့အညီဇေဒီပထိုးကျောင်းကဖျားများစွာရှိတဲ့အပြင်သာသနာဂုံဒရအပေါင်းနဲ့ပြည်စုံတဲ့ပြင်မနာမြို့တစ်မြို့လေးဖြစ်ပါရီပြင်မနာမြို့ရဲ့အရှေ့မြောက်ဘက်ဆယ်မိုင်အကွာပေါင်းလောင်းမြေကမ်းအနီးမှာတည်ရှိတဲ့သာသနာအလင်းရောင်လေခွင်းတောင်ကိုမုတ်ပြန်တကိုးကြီးဖျားဟာဆိုရင်ဖြင့်ထိရှားပြီးတော့နှစ်စဉ်နှစ်တိုင်းတကူးလာမှာဗုဒ္ဓပူဇနီးယပွဲတော်ကိုစီကားတိုင်ပြည့်စွာကျင်းပလို့နေပါတယ်ဒီတော့အနေနဲ့အရရက်ကဖျားဖူးတွေလည်းများစွာလာရောက်ကြတဲ့လေခွင်းတောင်တကိုးကြီးဖျားသမိုင်းကြောင်းကိုဘ ഹു တုတအနေနဲ့ပြည့်သက်ကြီးကိုမျှဝေပေးလိုက်ပါတယ်ဒီတော့အခုဗီဒီယိုလေးကိုကျမနဲ့အတူတူနားထောင်ကြည့်ဖို့တောင်းဆိုလိုက်ပါရစေရှင်အခုစီစဉ်လေးမစတင်ခင်မှာကျမတို့ရဲ့ channel လေး subscribe လုပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်ကျမတို့ရဲ့ channel မှာ Facebook page နှစ်ခုလည်းရှိပါတယ်ဒါအပြင်ဗီဒီယိုသစ်တွေတင်တိုင်းသိရှိရအောင်လို့ဘီနာအခောင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဗီဒီယိုတွေကိုတော့ YouTube မှာပုံမှန်တင်ဆက်ပေးနေပါတယ်ဒါဆိုရင်ကျမတို့ရဲ့အစီအစဉ်လေးစလိုက်တော့မယ်နော်လူကြီးတွေနှစ်ပေါင်း800ကျော်ခန့်ကပုဂံပြည်အနော်ရထားမင်းကြီးထီးနန်းတိမ့်ပိုက်ဇိုးဆန်တော်မူတဲ့အချိန်ပုဂံပြည်အနေနဲ့အရေးရမှာအကြီးကြီးတို့ဤမစင်မမန်းသောအယူဝါဒတွေလွှမ်းမိုးနေခဲ့ပါတယ်အဲ့ဒီနောက်အနောယထာမင်းကြီးနန်းတက်လာတဲ့အခါအဲ့ဒီအယူဝါဒတွေကိုမနစ်သက်လို့စင်မှန်သောသာသနာကိုတောင်းတလျက်ရှိပါတယ်တထုံပြည်မှရှင်အရဟံဟာသာသနာပြုဖို့ပုဂံပြည်ကိုကြွချီတော်မူလာပြီးအနောယထာမင်းကြီးဟာရှင်အရဟံကိုဖူးတွေ့ရတာကြောင့်မြောင်းစွာကြီးညိုလွန်လာတာကြောင့်ပုဂံပြည်မှသာသနာပြုဖို့လျှောက်ထားတောင်းဆိုလိုက်တဲ့အခါမှာတော့ရှင်အရဟံကလက်ခံခဲ့ပါတယ်အရင်နောက်မှာတော့အနောယထာမင်းကြီးဟာရှင်အရဟံရဲ့အကူအညီနဲ့အကြီးကြီးတွေရဲ့အယူဝါဒကိုမကြိုက်တာကြောင့်ဖယ်ရှားတုတ်တယ်မှာတော့တယ်။ဒါအပြင်စီရင်အရာရှင်းလင်းတုတ်တယ်မှုလိုအပ်တဲ့နေရာတွေကိုဒါကြီးလှန်ရေးကျွမ်းကျင်သောစစ်သည်သုံးချိတ်ကိုရွေးချယ်ပြီးအနေနဲ့အရရက်တို့ဆေးလော့တာဝန်ပေးရခဲ့ပြီးရဲတီဟာနဲ့ရဲရိပ်ပါတို့စစ်သည်ညီအကိုနှုံးဟာရမေးသိခရင်အတွင်းနှိမ်နင်းမှုတာဝန်ပေးဆေးလော့ခဲ့ပါရီ။အဲ့ဒီနောက်ညီကိုနှစ်ဦးဟာတာဝန်ပေးရတဲ့အတိုင်းရမဲသိခရိုင်အတွင်းလှည့်လည်ပြီးတော့မစစ်မှန်သောအရေးကြီးတို့ရဲ့အယူဝါဒနှွမ်းမိုးမှုတွေကိုစစ်သေးနှင်းကဗျူဟာနီးတွေအရာနီးအမျိုးမျိုးနဲ့ရှင်းလင်းတုတ်တင်ပြီးအရေးကြီးများကိုလူဝဲလဲစေပြီးတော့နိုင်ငံတော်အတွင်းတင့်လျော်သောအလုပ်အကိုင်းတွေပေးပြီးလောက်ကင်စီခဲ့တယ်လို့ဆိုပါရီအဲ့ဒီနောက်အနောယထာမင်းကြီးလက်ထက်မှာဗုဒ္ဓသာသနာပြန်ပွားဖို့အတွက်ကျိုးပန်းဆောင်ရွက်နိုင်ခဲ့လို့ပုဂံပြည့်ရှင်အနောယထာမင်းကြီးမှမြို့သားများအဖြစ်ပေးသနာရန်အမိန့်ချမှတ်ပြီးအကူဖြစ်သူရဲတီဟာဟာရမဲသိမြို့သားအဖြစ်ခန့်အပ်ပေးသနာတော်မူပါရီအဲဒီနောက်မှာတော့ပြင်မနာမြို့ရဲ့အနောက်ဘက်ကျက်စုအိုင်တိုက်မှတိုက်ဆောင်ညီအမနှစ်ယောက်ဟာလမ်းပြင်မနာရွာဦးဖြိုးဒေါ်မေတာတို့ဤဝမ်းမှာလူဝင်ဆောင်အမွာညီအမအဖြစ်မွေးဖွားလာခဲ့ပါရီအကြီးမဟာအသားဖြူသူဖြစ်တာကြောင့်မတ်ဖြူလို့အမည်ပေးပြီးအငယ်မဟာအသားညိုသူဖြစ်လို့မတ်ညိုလို့အမည်မဲ့ခေါ်ခဲ့ကြပါရီဒီလိုနဲ့ဦးဖြိုးဒေါ်မေတာတို့ဟာဈေးရောင်းဈေးဝယ်လောက်ကင်စားတောက်ကြသူများဖြစ်ပြီးတော့အခုကြည်တောင်ကျေးရွာရဲ့အနောက်ဘက်မနီမဝေးမှာခိတတဲခုပြီးကြည်တောင်ကျေးရွာနဲ့အနီးပတ်ဝန်းကျင်ကကျေးရွာတွေကိုဈေးရောင်းသွားလို့ရှိကြပါရီဒီတော့မဖြူနဲ့မညိုတို့ဟာသူတို့ရဲ့မိဘနှစ်ပါးဈေးရောင်းသွားရကိုညနေတိုင်းသွားရောက်ကြိုးစိုးလေးရှိကြပြီးအဲ့ဒီမိဘနှစ်ပါးပြန်မလာသေးတဲ့အခါတိုင်းအမေလူလူသွားရောက်ပြီးတော့စောင့်မျှော်ကြည့်တဲ့ရွာကလေးကိုကြည်တောင်ရွာလို့ပထမကအမေတွင်ခဲ့ပါတယ်ဒီလိုနဲ့ကာလရွေရှားလာတဲ့အခါမှာတော့အခုရွာကလေးကိုကြည်တောင်ရွာလို့အမည်မဲ့ခေါ်ဆိုလာခဲ့ကြပါတယ်။ဒါအပြင်အဲ့ဒီနေရာနေတဆင့်ထက်သွားရောက်ပြီးတော့မိဘနှစ်ပါးကိုခေါ်ကာအမည်တွေ့နေကြရွာကလေးကိုခေါ်မရွာလို့အရင်ကခေါ်ဆိုခဲ့ကြပြီးအခုအချိန်မှာတော့ခေါ်မရွာလို့အမည်တွေကခေါ်ဝေါ်လာခဲ့ကြပါတယ်။ဒီလိုနဲ့ဦးဖြိုးဒေါ်မေတာတို့ဟာဈေးရောင်းဈေးဝယ်လောက်ကိုင်းစားတောက်ရင်သမီးနှစ်ယောက်အရွယ်ရောက်တဲ့အခါရေကြီးမျက်နှာရောင်ဖြစ်တဲ့ကြည်တောင်ရွာကလေးသူပြောင်းရွှေ့နေတိုင်းစားတော့ရင်တောင်သူလုပ်ငန်းမှာတွဲဖက်လုပ်ကင်လာခဲ့ကြပါရီအဲ့ဒီနောက်မှာတော့ပေါင်းလောင်းမြေရဲ့အရှိတ်ဘက်ကတောင်ချီတဝိုက်မှာ
တောင်သူလယ်သမားများစိတ်ပျိုးထားတဲ့ကောက်ဘဲတည်နံတွေကိုစင်ဖြူတော်သုံးစီးရန်ဖန်ရန်ခေါဝင်းရောက်ဖြက်စီးလျက်ရှိလိုနေပါရဲ့ဒီလိုနဲ့အဲ့ဒီသတင်းစကားကိုပကံဖြစ်ရှင်အနောယထာမီနီထံသို့ပေါက်ကြားတဲ့အခါမရမနေဖန်းစီးဖို့မင်းမိတ်နဲ့ရမဲသင်းမျိုးစားရဲတီဟာနဲ့ညီဖြစ်သူကိုတာဝန်ပေးစေလို့ရအဲ့ဒီညီအကိုနှုတ်ဟာကြည်ရောင်ရွာသို့ရောက်ရှိလာပြီးပေါင်းလုံးမြေအရှိတ်ကန်းသို့ကူပြီးစင်ဖြူတော်များသွားလာလှုပ်ရှားမှုသတင်းကိုစုံစမ်းရင်းနဲ့လိုက်လံရှာဖွေဖန်းစည်းဖို့ခိတ္တစခန်းချနားခိုနေထိုင်ရာတောင်တော်အနီးနားကဇီးပင်များဝိုင်းရံလျက်ရှိနေတဲ့နေရာကိုအရင်ကဇီးဝိုင်းရွာလို့ခေါ်ဆိုခဲ့ကြပါရီအခုအချိန်မှာတော့ရွာတိဆောက်ထားပြီးတော့လူတွေခေါ်ဆိုကြတာကတော့ဇီးရိုင်းရွာလို့အမည်တွေ့လို့နေပါရီဒါစင်ဖြူတော်တွေရဲ့သွားလာလှုပ်ရှားမှုသတင်းကိုဆက်လက်စုံစမ်းရင်းလိုက်လံရှာဖွေဖန်းစည်းရမှာစင်ဖြူတော်တွေဟာအခုစင်ဖြူတောင်းလို့ခေါ်ဆိုတဲ့တောင်းတော်မှာမြေကိုခွင်းပြီးတော့ဝင်ရောက်ပျောက်ကွယ်သွားပြီးမြေကိုခွင်း၍စင်ဖြူတော်များဝင်ရောက်ပျောက်ကွယ်သောတောင်းကိုအခုအခါစင်ဖြူတောင်းလို့ခေါ်ဝေါ်လာခဲ့ကြပါရီစင်ဖြူတော်တွေမြေကိုခွင်းပြီးပျောက်ကွယ်သွားတဲ့စင်ဖြူတွေဟာအခုအချိန်အထိအထင်အရှားရှိလိုနေပါရီဒီလိုနဲ့ရဲတီဟာနဲ့ရဲဒိတ်ပါတို့ညီအကိုနှုတ်ဟာစင်ဖြူတော်များပြန်လဲထွက်ခွာလာမယ့်အချိန်ကိုစောင့်စားရင်းကြည်တောင်ရွာလေးသို့ပြန်လဲရောက်ရှိစခန်းချနေထိုင်ကြစီဦးဖြူဒေါ်မေတာတို့ရဲ့သမီးကျော်နှစ်ယောက်ဖြစ်တဲ့မတ်ဖြူမတ်ညိုတို့နဲ့ရင်းနှီးကျွမ်းဝင်ပြီးသူတို့နှစ်ဦးနဲ့မြစ်တာမျှခဲ့ကြပါတယ်လို့ဆိုပါတယ်ဒီတော့အဲ့ဒီအချိန်မှာတန်ရီးပြည်ရေးအခြေအနေအရပကံပြည့်ရှင်အနောယထာမင်းကြီးဟာရဲတီဟာနဲ့ရဲဒိတ်ပါညီအကိုနှစ်ယောက်ကိုအမြန်ပြန်လာဖို့အမိန်တော်ရောက်ရှိလာပြီးပြန်ရမှာဖြစ်တာကြောင့်သုံးလကြာရင်ပြန်လာပြီးလက်ထက်ထိမ်းများပါမယ်လို့ဂရီပြူကပကံနေပြည်တော်သို့ပြန်သွားကြပါရီအဲ့ဒီနောက်မှာတော့ကျက်စုအိုင်းတိုက်မှတိုင်နန်းရှင်တွေဟာတိုက်ဆရာများရဲ့အနေရကြောင့်ရွှေလီမွေလီများလှော်ခတ်ပြီးအရှိစူးစူးအတိုင်းနေရောင်ပြာအင်းကိုဖျက်ပြီးတော့ထွက်ခွာလာကြရာကြည်တောင်ကြည်ရွာရဲ့အနောက်ဘက်ရေကန်းတို့အရောက်မှာခေတ္တနားနေပြီးနောက်မှာတော့ငုံရှူးပျောက်ကွယ်သွားခဲ့ပါရီဒါကြောင့်ရွှေလီမွေလီများခေတ္တနားခဲ့တဲ့နေရာကိုအခုအခါမှာကြာကန်းကြီးလို့အမည်ပေးခဲ့ပါရီအဲ့ဒီနောက်ကျက်စုအိုင်ကြည်ရွာမှာတိုက်ဆရာဦးကံဝဟာတိုက်စာအရာဦးစင်းဝတ်ပြီးတော့ကြည်တောင်ကြည်ရွာသို့ရောက်ရှိလာပြီးတပည့်ဖြစ်သူမောင်ကျော်ဖားဆိုသူနှင့်တိုက်တူးရဲ့စီစဉ်ကြတယ်လို့ဆိုပါရီဒီတော့တိုက်စာမအရာပြောရရင်ကြည်တောင်ရွာအနောက်ဖက်မြောင်လန်းမင်းကြီးအနီးဘလူးမကြီးတွေ့လိမ့်မည်ချီမန်းခွင်းစော့ဖန်းထားလေဘလူးမကြီးအနီးရေကန်တစ်ခုရှိသည်ဂါထာမန်နန်းဆုတ်ကကျွဲယုတ်ကြီးပေါ်လာလိမ့်မည်ကျွဲယုတ်ကြီးအားချီမန်းခွင်းနှင့်ဖန်းချုပ်ပြီးတော့စေးကျိန်တုံးနှင့်ရွေယုံသာရွေပါမရိုက်လေးနဲ့ရိုက်ပါကဂါထာမန္တန်ပြက်လိမ့်မည်ဖန်းချုပ်ထားသောကျွဲယုတ်ကိုခုနှစ်ကြိမ်ဂါထာမန္တန်မန်းမှုပါကရေကန်အတွင်းမှရွှေသားအတိပြီးသောလောင်းလေဒစင်းပေါ်လာလိမ့်မည်၎င်းအတွင်းမှရွှေကြုံငင်းနှင့်ထည့်ထားသောပရာမှာအသက်ကဘာတည်နိုင်သည့်အထိယူငင်းစားသုံးမှလုံးအရိနာဥကံဝဟာတပည့်ဖြစ်သူမောင်ကျောက်ဖားကိုခေါ်သွားပြီးဘလူးမယုတ်ကိုဂါထာမန္တန်မန်းမှုပြီးချီမန်းခွေးနဲ့လေမင်းကိုစွတ်ထားပါရီရေကံမောကနေပြီးတော့ဂါထာမန္တန်စုတ်တဲ့အခါမကြမီကျွဲယုတ်ကြီးပေါ်လာပါတယ်ဒီတော့လေမင်းကိုချီမန်းခွေးနဲ့စွတ်ထားပြီးတပည့်ဖြစ်သူကိုမြည်မြလှုပ်လှုပ်မရိုက်လေးနဲ့ရွေယုံသာရွေလို့စီးကျိန်တို့ကိုမောင်းချောက်ဖားအားပေးထားပြီးရွှေသားဖြင့်ပြုတ်လုထားသောလောင်းလေပေါ်လာဖို့တိုက်ဆရာကဂါထာမန္တန်စုတ်၍နေပါရီအဲ့ဒီနောက်မှာတော့ဦးဖြိုးဒေါ်မေတာတို့ဟာလင်းရလုံငန်းခွင်သို့တမီဖြစ်သူမတ်ဖြူမတ်ညိုတို့နဲ့အတူလာရောက်တဲ့အခါတိုင်းကျောက်ဘလူးမကြီးကိုစားဦးတောက်ဦးတင်မြောက်လေရှိရမှာအဲ့ဒီနေ့မှာကျောက်ဘလူးမယုတ်ကြီးမှချီမန်းဝင်းဖြုတ်ပေးရန်အော်ဟစ်အကူကြီးတောင်းနေသဖြင့်ဦးဖြိုးဒေါ်မေတာတို့ဟာကြောက်ရွံ့သောစိတ်နဲ့တနာကရုဏာတတ်သောစိတ်တို့ဖြင့်အရေးစွန်ကချီမန်းဝင်းကိုဖြုတ်ပေးလိုက်ပြီးဘလူးမကြီးမှနေရမထပြီးတော့လင်းတို့ကိုငါကျေးဇူးတင်နေငါထိုင်တဲ့နေရအောက်မှာရွှေငွေကြောက်တံဗရန်များတွေအများကြီးရှိလို့နေတယ်။တင်းတို့ယူကုံတော့လို့ပြောပြီးတိုက်ဆရာများရှိရာရေကန်စီတို့ပြင်းပြန်သောခြေလမ်းများနဲ့ထွက်ခွာသွားပါတော့တယ်။ဒီတော့တိုက်ဆရာဥကံဝရဲ့ဂါထာမန္တန်တို့ကြောင့်ငုံရှူးနေသောရွှေလေကြီးဟာရေပေါ်သို့ပေါ်လာချိန်မှာကျောက်ဘလူးမယုတ်ကြီးလေးတိုက်ဆရာတို့အနီးသို့ရောက်လာတဲ့အခါတပည့်ကျော်မောင်းကြောက်ဖားမှာကြောက်စိတ်ဒေါသစိတ်များဖြင့်ကျွဲယုတ်ကြီးအားစေးချိန်တို့ဖြင့်တအားကျုံပြီးတော့ရိုက်လိုက်ရာ
ซูซูว้าว้าอัตตันเมียอ้อเฮบีจ้วยยุ่งจีหาชีเรตุงงูชูเปี่ยวกวยตัววารอเรอรีนามารอไตเซียมาดันจาวชีวอปอลาดอชวยเลจีตีอชิบะซูซูชีตาวโนซีตุทั่วคว้าตัวบีจีมาไคมาหน่าเรจอกโดจีอาควินบีงูชูเปี่ยวกวยตัววารอเรอรีนามารอไตเซียอุกันวานเนตเวฮาเลอลูอลี่ยวมีวอมาเปี่ยวกวยเลจาบีอัตตะซงชงตัววารอเร ทีโร่ช่วยเลี้ยงวิลเลียมเขวี้ยงเปลี่ยวกวยตัวเรจ้ากวยจีฮะพียงแต่สอบไปเพียร์ท้าตะลุอาเจโตมีขันอันนี้นั่งสั่งอาบีขันอันนี้เอาไปลิสัยขันฮะอะคืออาเจยี่ที่อาเจียนชาชิลูนีวารีอันนี้ก็กวยอันนี้เดจ้ากวยจีฮะเลี้ยงมอกทุกเช่อาจุยไม่ดูลิสเอาอยู่เจียมยาชิเกจ้าอันนี้เจ้ากวยเจ้าเนี่ยดูและไก่ปัวชาจีวากะมอกทุกที่ลิอาเจ้า มีดูเป็นเอาตัวพิชชาสีกามูอัตตาตัวเปลี่ยนตาลาจาวลีขวัญตองตะกูจีจามาเช็คเห็นตัวเองต้องเงยตัวไปยัดเตจีอู่เอ็งท่าอีไม่สูบยศจ้าเจียตีเสียเรือสูท้าวารีที่รู้แต่นั้นเชื่อเนี่ยช่วยลีงวิลเลียมขวัญเห็นเจ้ากวยตัวที่ว่าเจ้าผิวปีโรอะไรเจ้าโนอาลีขวัญตองลูกก็สูจ้าวารีดาเพียงช่วยลีงวิลเลียมช่วยเห็นตัวอย่างเจ้ากวยจีมา ยิ่งยาพียงแดนสวาไปเพียร์ทรินเผาท่าดีอลาดีสีนี้ดีกว่าจังผิวปีโรเลยทรินตาวลูกข้อสู้จับยามาดีเร่อราเปลี่ยนตาวโนเน่นำไปเปลี่ยมาสองอย่างดีมาช้าเอียดีตามยานี่มาจูทูจ้าสวาเลยได้ขัดเชิงกว่าจังผิวปีโรเลยทรินตาวลูกข้อวอลาเกจาวารีจังปีอะไรน่ามารอเมย์ผิวเมนูนัตมาเล่ท่านมันปอบเอาลูลาเกียมาเร่ อะไรจังหาสุยอุปโยตอเมตารุมิตาสุหาเจ้าเปลือมาจีมาเปเกเรยันนาพิสีเรเนจีบวาชันตาลาบีตัดที่เวคันยูจาปีโรมาพิวมันยูรุฮาเลตัดที่ตมีมีอภิเนเมจีลาวารอเรอะไรนามารอมิตาสุเลวหามิมีตบอสันอาญาใส่แตงจ่าตาธนาพิวในโมจวะพิสีเดกุควยเวยูจาปีโรอุปโยตอเมตารุสันนิมานังอารอจีดาวงาอีอันนามา เชื่อมต่อผิวสูดเปื่อยรอเน่พยายามตัดสูดตีท้ากูเกล้าเกวารีมาผิวก็เส้นผิวตามมามาพยายามตัดสูดตีบูชีเวสิกูบีมันอยู่กันเลี้ยงเวทตามมอยันพยายามตัดสูดตีบูชีเวสิกูท้าจาวารีท้าบีเม่มาผิวมันอยู่รู้เชื่ออุ้มยาพิจารีเสียตีฮานเน่เสียใจปารุนี่กูน่าอุอลาโกตาสามโยนี่จาบีรู้เสียตีฮานเน่เสียใจปารุนี่กูน่าอุฮา ต้องอาจจะเปลี่ยนลากเกวามันสูเรกรีดีไปท่าเกวิเมเชลล่าเนตุกูเปลี่ยนลากเกวิเมเลเปลี่ยนปีโรไม่ยอมลากเกจาวาบูอะไรน่ามารอเชียนสวาตอุฮาจีดาวเนมีอดเวนตุยาวชิลาบีมาผิวมันอยู่นี่อามานาอุโหดเวมีเนค่ะน่าอุลงอปอมานเนตมีตัวปีโรสุอเตนเจนซีเกเรลุสุวารีอะไรน่ามาผิวโรนี่อามานาอุฮา เชียนสวายามาเกวีอาเสียดาอัตวินสังบีโรจีรังยาเรมันนีเวอันนี้อนาชิยวางเงี้ยมีอตุคิดจะขนาดปงเอาหนีไทยจ้าบีอันนี้นามารอเชติฮารุนีโกนาอุฮาจีรังอาบูพยายามบีอาจารย์สมุติตัวเรค่ะสวาปะโดดามยาเนใจบุรีพิบวากเกวารีเจลูเน่ใจบุรีพิบวานิเซมาผิวโรนีอามาฮา ปองเอาเนียมาได้ที่เสียยาวชิลาบีเชติฮานเน่เชติปารุนีโกอาตัวยาวตุยโซซีใจบุ้ยมีอาเปียนแชมปีเชนดูปะกาบจิกคาไลเตอาศัยลูมยาฮามาผิวโรนีอามาอาทิมาบีอะไรเนียมานีอามาเนียวโลตีส่งเกจาวารอรีดีโรมาผิวฮาเซมผิวจามาพยาตียันใส่สวยลาบีตีส่งเกียร์เรดูพิโลเซมผิวจามโนมาดาวซองนั่นเมผิโลนีบี มันอยู่ห้องเลี้ยงเวนจังมาพี่อาตีบุใส่สวยแล้วพี่ตีส่งเกียร์ดูพี่ตาจ้าเลี้ยงเวนจังโนมาต้องส่งหน้าเมียพี่ขาเมียพี่เมียอยู่รู้อานักก็หน้าเมียสาวลบีที่กันนี่เฉยทีนี่เสียนทาวระปูโซป้าตานี่เรื่องสุวารีที่รอปลุกเวสุสุต้องโนมาแต่งหน้าเชียร์เนี่ยช่วยเลี้ยงเวลีเมียเพื่อนเวงเกดีเฉยมาซาบีโรตาดน่าอันเลี้ยงเมีย ช่องเล็บเบาๆแค่ละกว่าจังผิวปีตาดน่าอันเลี้ยงเลี้ยงเวนจังพยาลูจะคู่ที่ใจเอาเมฆข้อสู่ลาเกจาวารีเขาเกว่าเช่นจ้าปีเลี้ยงเวนจังพยาเยอันนี้นามาสูยเลยอับแบนพีเซียกาวโนกันจีสแคมยาเลชิลูนีบีโรพยาผู้เคยตัวเมียอันนี้เนเล่วิญญาณอันน่ายุเซียกาวเนียจะคู่พิลูนีวารีที่รอเตนุอันนี้เนี่ยมีดาวสูยเนี่ยเวพีเพ่เตนุเย่ไม่สวยแต่เงี้ยเจเนเวพีเพ่
တစ်ခါတစ်ခေါက်လောက်တော့သွားရောက်ဖို့လေတိုက်တွန်းလိုက်ပြရစီရှင်။ကဲဒီတော့အခုတင်ဆက်ပေးလိုက်တဲ့သမိုင်းအကြောင်းအရာလေးကိုပရိသတ်တွေစိတ်နှစ်သက်ကြမယ်လို့တော့ယုံကြည်မိပါတယ်။ကျမတို့ရဲ့ channel ကနေတင်ဆက်ပေးလိုက်တဲ့သမိုင်းအကြောင်းအရာတွေထဲမှာတင်တို့အတွက်ဘ ഹു တုတရှိစေတဲ့ဆိုရင်ဖြင့်တင်တို့ရဲ့မိတ်ဆွေတငယ်ချင်းတွေကိုမျှဝေပေးဖို့တောင်းဆိုလိုက်ပါရစေ။အခုလိုအသိပညာဘ ഹു တုတသမိုင်းအကြောင်းအရာတွေကိုရှောင်ဖွေပြီးတော့တင်ဆက်ပေးသွားပါမယ်။အခုဗီဒီယိုလေးကိုလည်းအဆုံးထိနားဆင်အားပေးရတဲ့အတွက်လေးပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။နေကောင်းကျန်းမာရှင်လန်းနိုင်ကြပါစေရှင်။